အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာတော့တင်မော်ဒီအတီးဖြော်ရည်ဖြော်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တင်မော်ဒီဖြော်ရည်ကိုဖြော်တော့မယ်ဆိုရင်ကျွန်တော်တို့ကအခုကျွန်တော်အတီးစင်းနဲ့ဖြော်ပြမှာဖြစ်တယ်ဒီမှာကျွန်တော်အတီးတစ်ပတ်ကပြင်ဆင်ထားရနော်အဲ့တော့ icon ရဲ့ကျွန်တော်တို့တချို့ကြောင့်လည်း nose ထည့်တယ်ကျွန်တော် nose မထည့်ဘူးကြားထည့်မယ်ကျွန်တော်နွားတို့နည်းနည်းပို့တယ်နွားတို့ထည့်မယ် nose နည်းနည်းထည့်အဲ့ဒါကိုကျွန်တော်ကဆက်ဖြော်ပြမယ်ပလန်တာနဲ့ချိန်မယ်ကျွန်တော်ပလန်တာအသုံးပြုပုံအသုံးပြုနေတာကျွန်တော်တို့ကကြာဒီကလောက်က on off ကလောက်ဖြစ်တယ်ကြာကျွန်တော်တို့ speed low ရ metal high ရရှိတယ်ကျွန်တော်တို့ metal အလဲလက် high ကတော့အမြန် low ကပုံမှန်ဒီကောင်တော့ကျွန်တော်တို့ရှီခဲကိုမွေတာတော့အမွေပေးတယ်ဒီကောင်ကတော့ခွင့်အဲ့တော့ဒါ sorry တော့ on off ကလောက်ဒီကောင်ကမွေတယ်တစ်ချက်မွေတယ်အဲ့တော့ကျွန်တော်တောင်းပြပြရမယ်အဲ့တော့ကျွန်တော်တို့လိုအပ်တာကဒီအတီးပေါ့နော်အဲ့တော့အတီးကိုကျွန်တော်တို့ဖြော်မဲ့ခွက်ထဲကိုကျွန်တော်ကထည့်မယ်နော်အဲ့ဆိုတော့ကျွန်တော်ဖြော်မဲ့ခွက်ထဲကိုဒီလေးထည့်ကျွန်တော်နည်းနည်းတီးကိုမထည့်တော့ဘူးနော်ကျွန်တော်တမော်လေးထည့်တော့အတီးဖြော်တဲ့ပလန်တာအသေးလေးနဲ့လည်းရတယ်ကျွန်တော်ကတော့ဒါရေခဲကြိတ်တဲ့ပလန်တာနဲ့တခါလေကြိတ်ပြနော်တော့ဒီအန်ကွက်လေးကြောင်ချပါကြောင်ချပြီးတော့ကျွန်တော်ကဒါလေးကိုခေါက်လေးဖွင့်လိုက်နော်အဲ့လိုပြီးတော့နဲ့တော့ဒီကတော့လေးလို့ဒီဆိုတော့ခဏလေးရတယ်နော်အဲ့တော့လိုချင်တဲ့ပမာဏကိုကျွန်တော်တို့ထည့်မယ်နိုးစီနိုးစိမ်းကကျွန်တော်တို့20ထည့်မယ်နိုးစိမ်း20ထည့်မယ်ကျွန်တော်နိုးကဘာရှိမနုတရားကြောရှိကျွန်တော်အကုန်ထည့်လိုက်ပါနော်မဲဆိုလို့ဖြောမယ်ဆိုရင်နိုးစီ50နိုးစိမ်း50လောက်နဲ့ဖြော်ရင်လည်းရတယ်နိုးစိမ်း50တခြား30လောက်နဲ့ဖြော်ရင်လည်းရတယ်ကျွန်တော်ကြိတ်တာဖြစ်တဲ့30ထည့်နော်မျိုးတစ်စက်ရေးမကြိတ်ချင်လဲကျွန်တော်ပါဝင်ပစ္စည်းတွေအကုန်လုံးနိုးစိမ်းတွေအကုန်လုံးထည့်ပြီးတော့ဒါလည်းမှွေလိုက်လည်းရတယ်နော်ကျွန်တော်ဒါတစ်စက်ရေးကြိတ်အဲ့ဒါကျွန်တော်တို့ကတမော်ဒီကိုဆက်ဖြော်တော့ခွဲရဒီဆက်ဖြော်တော့အဲ့ဒါကိုကျွန်တော်ထည့်မဲ့ခွက်ထဲကိုကျွန်တော်တို့ထည့်မယ်ပြီးရှိခဲနည်းနည်းထည့်လိုက်နော်ဆိုရင်ကျွန်တော်တစ်ခွက်စားပါခွက်စားတယ်အဲ့ကျွန်တော်ရေခဲထည့်ပါနော်ရေခဲကိုကျွန်တော်ကျွန်တော်ပေါင်းလေးဟောပြီးဒါတမော်ဒီဖြော်ရတစ်ခွက်ရတယ်နော်ဒါတော့
ဘာဝအတိစစ်ကိုကျွန်တော်ဖြောပြပေးသွားဖြစ်တယ်နော်။ဘာဝအရသာရှိရင်မိစရိုနေတဲ့အိမ်မှာထောက်တောက်နေတာပဲဖြစ်ဖြစ်အဲ့လိုရောင်းတဲ့ဝယ်ဖြောနေတာပဲဖြစ်ဖြစ်ဒါမျိုးဖြောလို့ရတယ်နော်။အဲ့တော့ဆက်ဖြောကြည့်ပါမတိရရှိရင်လည်းကျွန်တော်ကိုကွန်မန့်မှာမေးထားခဲ့နိုင်ပါတယ်နော်။ဒီဖြောလေးနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုကြိုက်တဲ့ဆိုရင်ကျွန်တော် channel ကို like and subscribe လုပ်ထားပါဦးနော်။ကျွန်တော်ဒီရှိဖို့အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။